ธรรมวิยายเสียรศีญาณายิสิสะตะนิญะวินิปุโรบวยนายโหจาโตพุทธะพยาอิกัญญีปะสุเจอมาสกาปิสุปันกัมมวาระพุทธะบาดาผิดจะตุเมียด้วยปิสุปันกัมมวาระพุทธะบาดาสัญญาติเสียติชุกุติอังเป็นปะยะเมปิสุปันกัมมวาระพุทธะบาดาพอเจินเนพอทุตุปิสุปันกัมมวาระพุทธะบาดาอภิကဘာလောက၌စတုံစတင်ပေါ်ထွန်းလာတဲ့အချိန်ဟာမြန်မာနိုင်ငံ၌မြန်မာဆိုရှယ်လစ်တို့မင်းမှုကုချုပ်နေဇဲကာလ1983ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ဖြစ်တယ်။ဒီပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာကိုဖော်ထုတ်ခဲ့ကြသူတို့ဟာဓမ္မဝိဟာရီများဖြစ်ကြတယ်။ဓမ္မဝိဟာရီဆိုတာဓမ္မဝိဟာရီကတော့ဗုဒ္ဓဘုရားဟောပြောခဲ့တဲ့ဓမ္မရဲ့ဓမ္မအနတ်တွေကိုပူပန်ရရှိသိမြင်ကြသူများဖြစ်တယ်။ဓမ္မဆိုတာဗုဒ္ဓဘုရားဟောပြောခဲ့တဲ့ဓမ္မတွေဆိုတာကမ္မဇယောဂါဖြစ်ကြတဲ့အမှုတွေလေပတ်ဖြစ်ပွားနေမှုကံတန်နေရာနဲ့ဒါရီကိုချိုးဖြတ်တဲ့ပျောက်ကင်းအောင်လုပ်တဲ့နိလန်ပဲဒီဟောပြောချက်စကားကိုလူပေါ်အရောက်သိမြင်ခြင်းဟာဓမ္မအနတ်တွေသိခြင်းနဲ့ဒီအသိရှိသူကိုဓမ္မဝိဟာရီဖြစ်တယ်လို့ဆိုလိုတဲ့ပိစုတ်ပံကမ္မဝါဒဗုဒ္ဓဘာသာရဲ့ထူးခြားချက်ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဟာဒီနေ့ရှိနေသမျှဗုဒ္ဓဘာသာများနဲ့မတူကွဲပြားခြားနားတဲ့အမည်ရှိတဲ့ဗုဒ္ဓဘာသာဖြစ်တယ်။ဖျားမြင်လဲခြားနားတယ်၊တရားမြင်လဲခြားတယ်၊တန်ခါမြင်လဲဒီတိုင်းခြားတာပဲ။ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဖျားမြင်ပြချက်ဗုဒ္ဓဘုရားဟာလောကကြီးဖြစ်ဖြစ်ရဲ့လွင့်ကျဲပျက်စီးနေရာတွေကိုဖြောက်ဖြက်ဖို့နီးလန်းရှာပေးရမှနီလန်မားများကိုကြော်လွားပြီးနီလန်မှန်တွေ့ရှိသူဖြစ်တယ်ဒီတွေ့ရှိချက်ဟာလူတမိုင်းတလျှောက်တယောက်မှမပေါ်နိုင်တဲ့နီလန်တွေ့ရှိချက်ဖြစ်တယ်ဒီနီလန်ဟာလောကအတွက်အကျိုးများဆုံးနီလန်တွေတဲကထိတ်တန့်အကျဆုံးအကျိုးများတဲ့နီလန်ဖြစ်တယ်ဒီအကျိုးဟာလွတ်လပ်မှုပဲလွတ်လပ်တယ်ဆိုတာလူချင်းချင်းမညှိမှုဖြစ်တယ်လူချင်းချင်းထိလျက်နဲ့မညှိအောင်နေနိုင်တဲ့အဖြစ်ဟာလူတိုင်းအလိုလားဆုံးဖြစ်ပေမဲ့လူအဖြစ်မှာမဖြစ်နိုင်တဲ့အဖြစ်လို့အသိခံရတဲ့အရာဖြစ်တယ်။လူမလွလမ်းမှုဟာလူအဖြစ်နဲ့ထပ်တူပါလာတဲ့အဖြစ်လို့အထင်ခံနေရတဲ့အရာတစ်ဖြစ်တယ်။ပိစုတ်ပံကမ္မဝါဒဗုဒ္ဓဘာသာဖျားဟာဒီလူအထင်မှားကိုကြော်လွားဖျက်ဆီးစေသူဖြစ်တယ်။ပိစုတ်ပံကမ္မဝါဒဗုဒ္ဓဘာသာကဖျားဟုဒီလိုမြင်တယ်ပိစုတ်ကံပံကမ္မဝါဒဗုဒ္ဓဘာသာတရားအမြင်ပြချက်ပိစုတ်ပံကမ္မဝါဒဗုဒ္ဓဘာသာတရားဟာလူမှန်ဖြစ်နေတဲ့လူအတိနဲ့လုပ်တာမဟုတ်တဲ့အပြောအပြုအမည်အမှုမှားတွေကိုနှိမ့်သက်တဲ့လူအတိနဲ့လုပ်တဲ့အပြောအပြုအမည်လုံဆောင်ချက်များဖြစ်တယ်လူကလူကိုသိတာမှာနှစ်မျိုးရှိတယ်လူသိမဟုတ်တဲ့အတိနဲ့သိတာကတစ်မျိုးလူသိနဲ့သိတာကတစ်မျိုးဖြစ်တယ်လူသိမဟုတ်တဲ့အသိနဲ့သိတာကဆဲညှိမူယူသူများသိတဲ့အသိပဲလူကိုမတ်တက်ရက်ပြီးအခါ20လောက်မူချာပတ်ချာလှည့်ရာကရက်ပြီးကြည့်တဲ့အခါလည်နေတဲ့ပတ်ဝန်းကျင်မြင်ရတဲ့အသိမျိုးသိတဲ့အသိဟာလူအသိမဟုတ်တဲ့အသိပဲဆဲညှိမူယူမဖြစ်သူများသိတဲ့အသိဟာလူအသိပဲလူမှာဆဲညှိမူယူမှုများအဖူအကက်မခံရလေလူအသိမဟုတ်တဲ့အသိများလူမှမဖြစ်ကြကံပဇယောကလူအသိမဟုတ်တဲ့အသိများလူမှဖြစ်ကြတာဟာလူကယောဂအကက်ခံရလို့ပဲအဲ့ဒီယောဂကကံပဇယောဂဖြစ်တဲ့အစွဲအညစ်အမှုအယူအဖြစ်တွေပဲကံပဇယောဂကင်းရှင်းနေသူသိတဲ့အသိဟာလူအသိပဲကံပဇယောဂဟာလူမှကတ်နေပေမဲ့လူမဟုတ်တာပဲအဟာရစယောဂဥပုစယောဂစိတ်ကစယောဂတွေလိုပဲခေါင်းကိုက်ပိုက်နာများလူမဟုတ်တလူမျိုးဖြစ်ကြတယ်ယောဂဟာလူမဟုတ်ပေမဲ့လူရဲ့ရှင်သန်နေမှု၅မျိုးဖြစ်တဲ့လှုပ်ရှားခံစားမှတ်သားတုံ့ပြန်သိရှိမှုတွေကိုဖောက်ပြန်စေနိုင်ကြတယ်ဒီယောဂကြီးဟာလူမှာဖြစ်ကြပေမဲ့လူနဲ့အတူပါလာကြတာတွေမဟုတ်ကြပဲအစာအနေအတွေ့နဲ့လူချင်းချင်းဆက်ဆံနဲ့ပြောပြတွေတုံ့ပြန်မှုများဖောက်ပြန်ကြရာကဖြစ်ပွားကြခြင်းပဲဒီယောဂါရီဟာလူရဲ့ဧည့်သည်တွေပဲဒ
ီယောဂာလေးမျိုးလဲကကံမဇယောဂာဟာယောဂာမှန်မသိကြတဲ့ယောဂာဖြစ်လို့အနာမသိဆေးမရှိဖြစ်ကြတယ်။အဲ့ဒီယောဂာကိုလူနဲ့အတူလို့မှတ်တင်ကြပြီးကုသယကောင်းမှန်မသိပြစ်ထားကြတာကြောင့်ဒီယောဂာမရှိသူမရှိဖြစ်တာခံနေရတယ်။ကံမဇယောဂာဘာကြောင့်ဖြစ်ဒီကံမဇယောဂာဟာလူအချင်းချင်းပြောပြနေမှုမလုပ်ရမှာလေမလုပ်လျင်ဒီယောဂာကသူ့အလိုလိုမဖြစ်နိုင်တာပဲ။ဒါရီလုပ်လို့ဒီယောဂာကဖြစ်တာပဲ။ဒါရီလုပ်တာဟာအမှုရောက်တာတွေပဲ။ဒီအမှုရောက်တာတွေကလှုပ်ရှားခံစားမှတ်သားတုံ့ပြန်အတိအကျန်ကြီးမှာဆဲဆွဲနှိမ့်ဝူးယူးမှုကပ်ရောက်တာပဲ။ဒါကံမဇယောဂာဖြစ်တာပဲ။ဒီယောဂာကိုရင်းစေတဲ့အာယုံတွေမှီဝဲတဲ့အခါအဲ့ဒီတွေဟာရင်းရဲ့တံမခံနိုင်ဖြစ်တာပဲဒီတော့ယာနာတံမခံနိုင်လို့ယာနာပြောက်အောင်ကုတ်ဖဲ့တာမျိုးအပြောပြုအနေမှားတွေလုပ်ကြတာပဲအာယုံတွေဖောက်ပြန်အဲ့ဒီကံစားယောဂါပူဆိုးတာကိုလူမှာရှိတဲ့လှုပ်ရှားခံစားမှတ်သားတုံ့ပြန်အတိအကျံတွေမှာနိကက်မူးယူးတွေဖြစ်ကြတာပဲဒီနိဒံငူးယူလေးအဖြစ်ခံရတဲ့လှုပ်ရှားခံစားမှတ်သားတုံ့ပြန်အတိအကျံကြီးဟာဖောက်ပြန်ခံရတာမျိုးပဲပဂရိလှုပ်ရှားခံစားမှတ်သားတုံ့ပြန်အတိအကျံမဟုတ်တာတွေပဲအဲ့ဒါတွေမှာအာယုန်ကြီးထင်လာတဲ့အခါအာယုန်ရဲ့အရှိတိုင်းမထင်နိုင်တော့ပဲထင်လာတဲ့အာယုန်ကအထင်ခံဖြစ်တဲ့လှုပ်ရှားခံစားမှတ်သားတုံ့ပြန်အတိအကျံကြီးဖောက်ပြန်လာတိုင်းဖောက်ပြန်တဲ့အဖြစ်နဲ့အထင်ခံရတော့တာပဲကံပဇယောဂကုထုံးစီဒီလိုကံပဇယောဂရဲ့အကျိုးကကံပဇယောဂရဲ့အကြောင်းဖြစ်တဲ့ကံကြီးဖြစ်လာပုံသိတာဟာကံပဇယောဂကိုပိုင်းပိုင်းခြားခြားသိမှုဖြစ်တာပဲအနာတိလင်းဆေးရှိတဲ့ဆိုရင်းစကားအတိုင်းကံပဇယောဂကိုပိုင်းခြားနိုင်တဲ့အထိသိတော့ဆေးလည်းရှိလာတော့တာပေါ့ဆေးကတိယောဂရဲ့အကြောင်းကြီးဖြစ်ကြတဲ့ကံမျိုးမျိုးတွေနဲ့အဲ့ဒီကံမျိုးမျိုးရဲ့အကြောင်းကြီးဖြစ်ကြတဲ့ကံမဇယောဂါကဖြစ်စေတဲ့အနာယောဂါရင်းမှုတွေကိုညှိတက်တဲ့ကံကြီးရဲ့စန့်ကျင်ဘက်သီလတွေလည်းစေတမျိုးပဲ။နှစ်အဲ့ဒီသီလတွေကဖြစ်စေတဲ့သီလအဆောင်ခံကံအာယုန်တွေရဲ့အနှစ်မဲ့လက္ခဏာကိုဇံဝင်ရမှုတွေလည်းကံမဇယောဂါညှိထားမှုကိုညှိတက်တဲ့စေပဲ။၃နောက်ဆုံးကံမဇယောဂါလုံးဝအနည်းပြောက်အောင်စေကတော့ကံမဇယောဂါအစွဲကက်ခံနေရတဲ့လှုပ်ရှားခံစားမှတ်သားတုံ့ပြန်အကြံအသိများဟာကံမဇယောဂါများမဟုတ်ကြပဲကံမဇယောဂါဟာဒီအစုတွေမှာကံဇက်အဝင်ခံနေရခြင်းဖြစ်ကြောင်းသိတယ်။ပြီးတော့ကံဇက်ဝင်မှုဟာလှုပ်ရှားခံစားမှတ်သားတုံ့ပြန်အကြံအသိမဟုတ်တာလည်းသိတယ်ဒီတော့ကံဇက်အပေါ်ကိုအလိုအားတာကင်းပြီးရှင်းတဲ့အသိပညာဖြစ်တာလေ။ဒါနောက်ဆုံးကံဇက်ယောဂကင်းပြည့်စေတဲ့စေဖြစ်တယ်။ကံဇက်ယောဂတန်တရားနဲ့ကံဇက်ယောဂစေ။သီလသမာဓိပညာအရိယမတ်တိတ်ခါဟာပိစုပင်ကမ္မဝါဒဘုဒ္ဓဘာသာတရားအမြင်ပြချက်ပဲ။ကံဇက်ယောဂဟာယောဂမှန်အတိမခံရပဲလူတွေကိုအမွေနောက်အချောက်ချားဆုံးယောဂဖြစ်တယ်။ဒါကြောင့်ဒီအေရမတ်စေးဟာသူရန်သူဖြစ်တဲ့ဒီယောဂါကလက်လက်စီရဲ့တခုလေးဖြစ်တဲ့စေးဖြစ်လို့လူတွေရဲ့အဆောင်စေးတမဖြစ်တယ်။ပိစုပန်ကမ္မဝါဒဗုဒ္ဓဘာသာဟာတရားဟုဒီလိုမြင်တယ်။ပိစုပန်ကမ္မဝါဒဗုဒ္ဓဘာသာရဲ့အတန်ကအမြင်ပြချက်လူလောကအားကံစယောဂါပျောက်ကင်းတာဝန်ထမ်းဆောင်မှုဥတီချက်ကလွဲပြီးဘာသာဝင်မှမထမ်းဆောင်တဲ့ဗုဒ္ဓဘုရားနောက်လိုက်လုံနေကြတဲ့သူများဟာဘုရားဖရာရဲ့တပည့်တော်ကတန်ခါပဲဖရာတရားတန်ခါအမြင်မတူကြဒီဖရာတရားတန်ခါအမြင်ဒီပိစုပန်ကမ္မဝါဒဘုရားဘာသာကသိမြင်တဲ့ဖရာတရားတန်ခါဖြစ်တယ်ပိစုပန်ကမ္မဝါဒဘုရားဘာသာမဟုတ်ကြတဲ့တခြားဘုရားဘာသာအမျိုးမျိုးတွေကမြင်ကြတဲ့ဖရာတရားတန်ခါတွေကဒီလိုမဟုတ်ကြတာတွေပဲပိစုပန်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်ကြတဲ့ဗုဒ္ဓဘာသာတို့ရဲ့ဖျားအမည်သူတို့ဗုဒ္ဓဘာသာတွေရဲ့ဖျားဟာတကူဖုံးကံအနန္တရှိသူနဲ့ဒီလိုဖြစ်ဖို့အတိတ်ဘဝအနန္တကအခြေခံများဖြစ်လာခဲ့ရသူဖြစ်တယ်လူများကိုနောက်ဆုံးအနေနဲ့တည်ပြီးနောက်ဘာမှမဖြစ်ရာရောက်ရာရောက်ကြောင်းညွှန်ပြတဲ့လူငယ်ကိုဥဆောင်ဥရဲ့လုပ်သူဖြစ်တယ်
ဒါဟာပြစ်စုပင်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်ကြတဲ့ဗုဒ္ဓဘာသာတို့ရဲ့ဖျားမြင်ပဲပြစ်စုပင်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်ကြတဲ့ဗုဒ္ဓဘာသာတို့ရဲ့တရားအမြင်သူတို့ဗုဒ္ဓဘာသာတွေရဲ့တရားအမြင်ကတော့လူသူတတ္တဝါတွေဟာသူ့တဘောသူဆောင်နေတဲ့တဘာဝတတ်တွေရဲ့အစုအဝေးပဲဖြစ်လို့လူတတ္တဝါလည်းမဟုတ်တတ်ရှိလည်းမဟုတ်တဘာဝပဲဖြစ်တယ်ဒီတဘာဝတွေကလည်းအနစ်မဲ့အပြည့်တွေဖြစ်ကြတဲ့ဘာမှမရှိတဲ့တိဇရာကြီးဖြစ်တယ်ဒီတိဇရာတိဖို့ဒီတဘာဝရုပ်နာမ်တွေရဲ့အနစ်မဲ့မှုကိုကြည့်ဖို့လောက်တာဟာတရားပဲဖြစ်တယ်ဉာဏ်စိတ်ကြားစိတ်တွေ့စိတ်သိစိတ်ဉာဏ်တဘာဝတွေဟာဘယ်လိုအပြည့်ဖြစ်တယ်အနစ်မဲ့ဖြစ်တယ်ဆိုတာသူဟာသူဖြစ်နိုင်မှုတယံဝတိမဟုတ်ကြအတိယကဓမ္မဝိတိဋ္ဌဓမ္မဖြစ်တဲ့ဝိတိဋ္ဌဓမ္မဖြစ်တဲ့ပြဋ္ဌာန်းကျမ်းတရားမှာပေါ်ထားတယ်အစင်းအတန်အနဲ့အရသာအကျိအာယုတဘာဝတွေနဲ့တွေ့စရာတဘာဝတွေကျေးဇူးပြုပါဝင်ထမ်းဆောင်ခြင်းမရှိရင်အဲ့ဒီအမြင်အကြအတွေ့အသိနံတဘာဝတွေမဖြစ်နိုင်ကြောင်းပြထားတာပဲမဟာဘုတ်ယုတ်ပထဝီအာဘောတေဇောဝါယောတွေလည်းသိလို့ပဲသူတို့တစ်ခုတိုင်းဟာကျန်နာရီရဲ့ပါဝင်ကျေးဇူးပြုထမ်းဆောင်မှုမရလေလုံးဝဖြစ်ခွင့်မရှိတာတွေပဲဒါကြောင့်ဒီအတ္တိကဓမ္မဝိတိဋ္ဌဓမ္မပြဋ္ဌာန်းကျမ်းဟာဘာအတ္တဘာတ္တဝါဘာတဘာဝမှမရှိအောင်ရောက်ဖို့အတ္တတ္တဝါတဘာဝတွေဘယ်လိုကျေးဇူးပြုချက်တွေနဲ့ဖြစ်နေတာပဲဖြစ်အောင်ထင်နေရတာပြီးဖြစ်ကြောင်းသိဖို့လမ်းကြောင်းမဂ္ဂတရားအဖြစ်ပြပေးတော့ကျမ်းပရိယတိတရားဓမ္မဖြစ်တယ်ဒါကိုဒီအတိုင်းကျင့်တာဟာပฏิပတ္တိတရားဓမ္မဖြစ်တယ်အဲ့ဒီအတိုင်းအတိဖြစ်တာဟာပฏิဝေဒတရားဓမ္မဖြစ်တာပဲဒါသူတို့ဗုဒ္ဓဘာသာရဲ့တရားအမြင်ပဲပိစုပန်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်ကြတဲ့ဗုဒ္ဓဘာသာတို့ရဲ့တန်ခါအမြင်သူတို့ဗုဒ္ဓဘာသာရဲ့တန်ခါဟာဖျားကတပည့်ဘုန်းကြီးကြီးကောင်းမှုချမ်းသာမှုနဲ့မကြည်သူတွေကြည်ညိုပြီးကြည်ပြီးသူတွေတိုးတက်စေဖို့အဆစရည်ရချက်တွေနဲ့အတိပေးထားခဲ့တဲ့ဘုန်းကြီးချင်းရည်ယူဖို့တရားချက်ပြတဲ့ရှင်ကျေးမှုဝိနည်းရည်မူကျင့်ကြပြီးဘာအသက်ဇီဝနဲ့ဘာတတဝါမှမရှိရဘာတဘာဝမှလည်းမရှိရပန်းတိုင်ထားပြီးကျင့်ကြံဟောပြောနေသူတွေပဲဘုရားဘာသာကွေပြားခြင်းပိစုပန်ကမ္မဝါဒဗုဒ္ဓဘာသာနဲ့ပိစုပန်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်ကြတဲ့ဗုဒ္ဓဘာသာများဟာဖျားတရားတန်ကအမြင်ချင်းမတူလုံးဝကွဲပြားကြတယ်။ပိစုပန်ကမ္မဝါဒဗုဒ္ဓဘာသာများရဲ့ဖျားတရားတန်ကကိုပိစုပန်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်တဲ့ဗုဒ္ဓဘာသာများကဖျားတရားတန်ကဖြစ်လက်မခံနိုင်ကြပဲဒီလိုပဲပိစုပန်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်ကြတဲ့ဗုဒ္ဓဘာသာရဲ့ဖျားတရားတန်ခါကိုပိစုပန်ကမ္မဝါဒဗုဒ္ဓဘာသာများကဖျားတရားတန်ခါဖြစ်လက်ခံနိုင်ကြပဲရှိကြတယ်။ဒါကြောင့်ပိစုပန်ကမ္မဝါဒဗုဒ္ဓဘာသာနဲ့ပိစုပန်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်တဲ့ဗုဒ္ဓဘာသာဟာတစ်ခုကတစ်ခုကိုဗုဒ္ဓဘာသာမဟုတ်တဲ့ဗုဒ္ဓဘာသာအဖြစ်မြင်ကြသူများဖြစ်ကြတယ်။ဒါဗုဒ္ဓဘာသာဖြစ်တဲ့ဗုဒ္ဓတရားအကွဲပဲ။ဘယ်ဗုဒ္ဓဘာသာကိုဗုဒ္ဓဘာသာလို့ပြောမလဲ။ဒီလိုဖြစ်ပေမဲ့တကယ်ဗုဒ္ဓဘာသာဟုတ်တဲ့ဗုဒ္ဓဘာသာဟာလူလောကကလက်မခံတဲ့အမှုများနဲ့အဲ့ဒီအမှုကံတွေကိုဖြစ်စေတဲ့အသည့်အမြင်တွေနဲ့အဲ့ဒီအသည့်အမြင်တွေကိုထစေတဲ့ကံစယောဂါရနေတာပြီးလက်ပတ်မှုဖြစ်မဖြစ်ကထင်ရှားစီမှာပဲဖြစ်တယ်။ဒါတွေဖြစ်နေကြတဲ့ဗုဒ္ဓဘာသာတွေဟာဗုဒ္ဓဘာသာအမည်ယူထားတဲ့ဗုဒ္ဓဘာသာတွေပဲဖြစ်တာအသေးချာပါပဲဗုဒ္ဓဘာသာတွေအလုံးကဒီလိုကြီးဖြစ်နေကြတယ်ဆိုရင်အလုံးနဲ့ဗုဒ္ဓဘာသာမဟုတ်တဲ့ဗုဒ္ဓဘာသာကြီးဖြစ်ကြမှာပဲအမည်ခံဗုဒ္ဓဘာသာကြီးပေါ့ဒီနေ့အချိန်ထိဗုဒ္ဓဘာသာဟာရာစုနှစ်ပေါင်း26ဆုမြကာလရှိကြခဲ့ပြီးဖြစ်ပေမဲ့ဗုဒ္ဓဘာသာအဖြစ်အကွဲပြားမရှိတစ်စုတစ်ခဲတည်းရှိနေရှိနေတယ်တန်ခါကွဲပုံများဗုဒ္ဓဘာသာတန်ခါကပဲအကွဲကွဲအပြားပြားတခြားကြီးဖြစ်ကြတယ်လူရဲ့နှစ်ပေါင်း2400ကျော်လောက်ကပဲဘုံကြီးစီကံဝင်ပြီးပြင်တဲ့မပြင်တဲ့နှစ်စုကွဲခဲ့တယ်ကွဲပြီးပစ်တရားကျော်အချိန်ပြင်းမှာတန်ခါ18ခန်းကွဲနေပြီအဲ့ဒီတန်ခါစီမှာဖရာဟောတရားအချက်အတိအများမရှိတော့ပျောက်ခဲ့တယ်ဗုဒ္ဓဖရာတရားစစ်ပျောက်ကွယ်အဲ့ဒီအချိန်မှာအတ္တိယေကနဲ့ဝိတိဋ္ဌဖြစ်ကြတဲ့
ဝိတိထဖြစ်ကြတဲ့ဓမ္မများဟာဘုရားဟောတရားရဲ့အနက်များ၊ဖော်များအောင်တရားယူဖို့တန်ခါအလုံးကိုတတ်မှတ်အတည်ပြုရန်မင်းဖျားပေးခံရတာဓမ္မကဘင်းဆိုင်ဖြစ်ပြီးအဲ့ဒီအတည်ကဓမ္မဝိတိထဓမ္မများကိုဘုရားဖျားရဲ့တရားဖြစ်တန်ခါကအတည်ပြုလက်ခံရကြတယ်။ ဒါကြောင့်ဘုဒ္ဓဘာသာဟာဘုဒ္ဓဘာသာမဟုတ်ရစီဘူးတနည်းတညွတ်အကွဲပြောင်းရှိတယ်။ဘုဒ္ဓဘာသာဖြစ်ပြောင်းခဲ့ကြတယ်။ဒါကြောင့်ဘုဒ္ဓဘာသာဟာအကွဲပြောင်းရှိတဲ့ဘုဒ္ဓဘာသာဖြစ်နေကြတယ်။ဘုဒ္ဓဘာသာကမကွဲပေမဲ့ဘုဒ္ဓဘာသာတရားဓမ္မဝင်ထမ်းတန်ခါများကတော့မရေတွက်နိုင်အောင်ကွဲကြတယ်။ဘုဒ္ဓဘာသာတရားဓမ္မအပြောင်းလဲမဖြစ်ခင်ကတန်ခါဟာ 16ခုရှိခဲ့တယ်။အဲ့ဒီအကွဲဟာတရားပြောင်းပြီးနောက်လဲဆက်ကွဲနေတာသိရတယ်။ပထမဆုံးတရုတ်ယဟန်ကြီးတပါးဝိနည်းရယူဖို့အိန္ဒိယသွားမှတ်တမ်းရသိရတာပဲ။ဝိနည်းရဆက်ရှင်ကြီးရကြောင့်မှတ်တမ်းရသိရတာပဲ။သူအိန္ဒိယလာတာဟာနာလန္ဒာတက္ကသိုလ်အဖြစ်မခံရခင်ကဆိုတော့အဲ့ဒီအချိန်ထိတန်ခါကွဲရှိတာသိရတာပဲ။အဲ့ဒီနောက် တေယုတ်ဂျပန်ဘီယန်နန်ကိုရီးယားမွန်ဂိုလီးယားတိဘက်အဲ့ဒီကတန်ဃာတွေလည်းကွဲကြတာပဲမြန်မာမှာလည်းဒီလိုပဲကွဲတာတွေရှိတာပဲတိရိလင်္ကာလည်းကွဲတာတွေအများပြားပဲအခြားနိုင်ငံတွေမှာလည်းတန်ဃာကတော့ကွဲမှာပဲပေါ့ဘုရားဘာသာမကွဲတန်ဃာပဲကွဲဒီတန်ဃာကွဲတွေဟာဘုရားဘာသာရဲ့အကွဲတွေမဟုတ်ကြပဲတန်ဃာတွေရဲ့ဒေတာအကွဲကာလအကွဲပယောဂအကွဲပုဂ္ဂလအကွဲအစစအကွဲတွေပဲဖြစ်ကြတယ် ဘုဒ္ဓဘာသာလို့တိရိဓမ္မတော့ကလက်ထက်တန်ခါကအတိမတ်ပြုထားခဲ့ကြတဲ့အတိအကဓမ္မဝိတိထဓမ္မတွေဖြစ်ကြတဲ့ဓမ္မတွေရဲ့အနက်အထတွေကိုဒေတန်ခါကမှညှဉ်းဆန်ပယ်ဖြတ်ပစ်တာမဟုတ်ဘဲအဲ့ဒီဓမ္မတွေကိုတန်ခါတိုင်းတနည်းတနည်းထဲလက်ခံနေကြတာကြောင့်ဘုဒ္ဓဘာသာမကွဲတာဖြစ်တာပဲ။မိင္ခဘုဒ္ဓဘာသာဖြစ်တဲ့ဘုဒ္ဓဘာသာ ဘုဒ္ဓဘာသာဟာဒီလိုတကြီးတလုံးနဲ့ဖြစ်နေတဲ့မကွဲဘူးလို့ဆိုရပေမဲ့ဗုဒ္ဓရဲ့တင်မဟောခဲ့ရင်ဓမ္မအပြောက်ခံရတာဖြစ်လို့ဗုဒ္ဓဓမ္မမဟုတ်တဲ့ဓမ္မကိုဗုဒ္ဓရဲ့ဓမ္မလို့ပြီးညွတ်နေကြတဲ့ဗုဒ္ဓဘာသာဖြစ်လို့ဗုဒ္ဓဘာသာအနေနဲ့မကွဲတဲ့ဗုဒ္ဓဘာသာဖြစ်ပေမဲ့တကယ်ကတော့ဗုဒ္ဓဘာသာမဟုတ်တဲ့ဗုဒ္ဓဘာသာအဖြစ်ခံခဲ့ရတ
ုံးဟုတ်လိင်ကဗုဒ္ဓဘာသာလို့ပြောရမယ်ဗုဒ္ဓဘာသာပဲသူတို့ဟာဖျားစားတယ်လို့စားပြီးဖျားဝတ်တယ်လို့ဝတ်ဖျားနေတယ်လို့နေတာဖျားချမှတ်ထားတဲ့စီကံတွေကိုဥထိပ်ပန်ဆင်နေကြသူတွေပဲဒါပေမဲ့ဖျားဓမ္မမဟုတ်တဲ့အတ္တိကဓမ္မဝိတိထဓမ္မအမိရတဲ့ဓမ္မတွေကိုကျင့်ကြံဟောပြောပြနေကြသူတွေဖြစ်တယ်အဲ့ဒါကိုဥထိပ်ရပန်ဆင်ပြီးနေကြသူတွေဟာဖရာရဲ့အရိယသမဟောချက်များနဲ့အရိယသမထများကိုသိနိုင်တဲ့နားနဲ့မျက်စိလုံးဝအထိုင်းအကွယ်ခံရသူများဖြစ်ကြတယ်။မိင့ဗုဒ္ဓဘာသာဖြစ်ပုံများဒါကြောင့်သူတို့ဟာကံလည်းမမြင်ကြဘူး၊ကံကျိုးဝိပက်လည်းဒီလိုပဲမမြင်ဘူး၊ကံကြောင့်ကိလေသာလည်းအတူပဲမမြင်တာပဲကံမမြင်ကြောင်းကံထမ်းလာသူမမြင်ရဘူးလို့ပြောကြတာကတက်တည်ပဲကံမစယောဂါမသိတာကဝိပတ်မသိလို့တိမ့်ပိုက်ထားကြတာကထင်ရှားတဲ့အရာပဲဒီကံမစယောဂါရှိလို့အဲ့ဒီယောဂါကိုရင်းစေတဲ့အာယုံနဲ့ထိလေအဲ့ဒီယောဂါထကြွတာလုံကျူးတဲ့ကံပြုတ်ပြီးဖြေကြတာကလက်တွေ့တွေပဲဒီအတိအမြင်ကြီးသူတို့စီမှာမရှိတာဟာဖျားကထွက်မြောက်စရာလို့ပြောတဲ့တန်တရားမသိတာဖြစ်လို့တန်တရာကလွတ်တဲ့နိဗ္ဗာန်ဆိုတာဟိုဟာဒီဟာငင်းခုန်နေကြတာပဲတန်တရာရဲ့ဝတ်သုံးမှမတိတာအဟိတုကဝါရအကိယဝါရမတ္တိကဝါရနိယတမိစ္ဆာဒိဋ္ဌိဖြစ်တော့ဒီလိုငင်းခုန်နေရတဲ့ဘဝရောက်ကြတာပဲလိင်္ဂဗုဒ္ဓဘာသာနဲ့ဗုဒ္ဓဘာသာခြားနာချက်လူဟာအသက်ဝင်နေတဲ့မြန်ခန္ဓာ၅ပါးရှိတယ်လှုပ်ရှားမှုရူပခန္ဓာခံစားမှုဝေဒနာခန္ဓာမတ္တမှုပညာခန္ဓာပုံပြံမှုသင်္ခါရခန္ဓာနဲ့ပေးချံမှုဉာဏ်ဉာဏ်ခန္ဓာတွေပဲဒီတဘာဝတွေကိုဗုဒ္ဓဘုရားဘာမှမဝေဖန်ဘူးဒီခန္ဓာတွေပေါ်မှာဖောက်ပြန်မှုဝိပါဝတွေကိုပဲအဲ့ဒါတွေကလူကိုကတိကအောင်ဖြစ်စေတာတွေဖြစ်လို့ဒါတွေဘယ်လိုဖြစ်နေကြတယ်ဆိုတာဝေဖန်ပြပြီးအနာတိတော့ဆေးရှိဆိုတဲ့အတိုင်းဒီဝိပါဝအဖြစ်ငြင်းမှုအရိယမတ်တရားဟောခဲ့ခြင်းပဲ
ရိယမတ်တရားဆိုတာခန္ဓာတွေမှာဆွဲတွေကတ်ကြလို့ဝိပါဝဖြစ်ကြတာတွေနဲ့ဝိပါဝဖြစ်ကြောင်းတွေသိပြီးနဲ့ခန္ဓာကိုယ်ကအဆွဲဝိပါဝတွေကွာကြစေနိုင်တဲ့အရိယမတ်နဲ့ဝိပါဝညီညာတွေသိဖို့ဝေဖန်ဟောပြောတာဖြစ်တယ်။ဘာမှမရှိကြောင်းပြတဲ့ဓမ္မအတိရေကနဲ့ဝိသိထဓမ္မဖြစ်ကြတဲ့ဓမ္မတွေကဒီလိုမဟုတ်ကြပဲခန္ဓာရီယာရုပ်နဲ့နံတဘာဝတွေအဖြစ်ကြအောင်ချပြီးအဲ့ဒီရုပ်နံတစ်ခုတိုင်းဟာသူ့ဟာသူဖြစ်နိုင်တဲ့အာဖြစ်တဲ့တယံဝတိမဟုတ်ကြပဲရုပ်နံတစ်ခုတိုင်းဟာအခြားရုပ်နံများရဲ့အထောက်ပံ့ပစ္စယကြောင့်ဖြစ်နေရတာဖြစ်လို့သူ့ဟာသူဖြစ်နိုင်အာမရှိတဲ့ရုပ်နံခန္ဓာဖြစ်တယ်ဒီလေအဲ့ဒီရုပ်နံတစ်ခုတိုင်းဟာသူများကိုဖြစ်အောင်ထောက်ပံ့နိုင်နေအင်အားလည်းမရှိဖြစ်လို့ကိုယ်ဟာနဲ့ကိုဖြစ်နိုင်အားလည်းမရှိသူများကိုလည်းဖြစ်စေနိုင်အားလည်းမရှိတဲ့အတ္တတတ္တိနဲ့အတ္တနိယတတ္တိလည်းမရှိလို့ဘာမှမရှိတာဝေဖန်ပြတဲ့ဓမ္မတွေပဲအဲ့ဒီလိုဘာတတ္တိမှမရှိတဲ့ရုပ်နံခန္ဓာကိုသိတာဟာဘာမှအစွမ်းစမရှိတာကိုသိတာဖြစ်လို့ရုပ်နံခန္ဓာတိုင်းရဲ့ဘာတတ္တိမှမရှိတာသိတာကိုဒုက္ခငြိမ်းချမ်းတရားပါတတိမမရှိတဲ့ရုပ်ဉာဏ်ခန္ဓာလို့အတိခံရတာကိုဒုက္ခငြိမ်းရာနိဗ္ဗာန်လို့ဝေဖန်ပြတာပဲဘုရားဘုရားဟာခန္ဓာပေါ်မှာဖြစ်ကြတဲ့ကမ္မဇယောဂါကြီးငြိမ်းမှုတရားတွေဟောတာပဲအတိအကဓမ္မဝိတိဋ္ဌဓမ္မတွေကခန္ဓာတွေပေါ်မှာဖြစ်နေတဲ့ယောဂါငြိမ်းမှုမဟုတ်ပဲယောဂါဖြစ်အားခန္ဓာတွေငြိမ်းမှုပြုပြတာတွေပဲကြည်ထဲမှာကြွမရှိအောင်ရှင်းနာမှာကြွမနိုင်မှုကြည်မီးနေစုဖြစ်စည်းတူဖြစ်တာပဲဘုရားဖရာရဲ့တရားနဲ့ဘုရားဖရာရဲ့တရားမဟုတ်တဲ့တရားဟာအဲ့ဒီလောက်အတိတ်ပဲခြားနာကြတာဖြစ်တယ်ဒါဟာဘုရားဘာသာနှစ်ပါးရဲ့ခြားနာချက်ပဲဘုရားဘာသာကွဲတယ်ဆိုတာတရားနဲ့မတရားကွဲတာပဲဘုရားဘာသာအကွဲအခုချိန်မှာဘုရားတရားစိတ်ကိုဖော်ထုတ်နိုင်လာတော့ဘုရားဖရာရဲ့တရားနဲ့ဘုရားဖရာရဲ့တရားမဟုတ်ဘဲတာဝကတန်ခါအားလုံးကဗုဒ္ဓဘုရားရဲ့တရားအဖြစ်ကန်ဆွဲထားခံရတဲ့အတိအကဓမ္မဝိတိထဓမ္မတရားဒီတရားနှမျိုးဟာတစ်မျိုးနဲ့တစ်မျိုးမတူကွဲပြားခြားနာကြပြီးဖြစ်လို့ဗုဒ္ဓဘာသာအကွဲဖြစ်ပေါ်ရတာပဲအဲ့ဒီအကွဲဟာအကွဲတွေနဲ့အကွဲလို့မချင်ရသေးတဲ့အကွဲလို့ပြောရမှာပဲအတိအကဓမ္မဝိတိထဓမ္မဟာဗုဒ္ဓဘာသာအရေအတွက်တန်ပေါင်း3-400ကျော်လောက်ကစောင့်နေကြတဲ့ဓမ္မဖြစ်တယ်ခန္ဓာဘောကကမ္မဇယောဂါကိုညှင်းမှုညှို့နဲ့ဗုဒ္ဓဘုရားရဲ့ဓမ္မဟာစောင့်ယူသူဗုဒ္ဓဘာသာ3000ထက်မပိုတဲ့အရေအတွက်ရှိမှဖြစ်တယ်။တသိန်းခွဲပိုင်းတစ်ပိုင်းလောက်ဖြစ်လို့အကွဲကတကယ်ကွဲပေမဲ့မထင်ရှားတဲ့အတွက်အကွဲလို့မပြောတော့ပဲအဲ့အဲ့လို့ပြောရစရာရှိတဲ့အကွဲပဲ။ဒီလိုပြောရရှိပေမဲ့အဲ့အဲ့ဆိုတာအထုတဲတစ်ခုရဲ့အပေါ်ယံနာတာဖြစ်ပြီးဒီအဲ့ကတော့အတုအထဲတစ်ခုတိုင်းမှာဖြစ်တာဖြစ်လို့အတ္တလို့လေပြောလို့မဖြစ်တာတွေ့ရတယ်။ပြန်ဆက်လို့မရမှာတော့အသေးချာဖြစ်တာတွေ့ရတယ်။ဘာသာညီမြခြင်းအလင်းညီမြခြင်းတရားဒီကွဲဟာဗုဒ္ဓဘာသာတရားဓမ္မဝန္တာကိုဆောင်ရွက်ကြသူဓမ္မဝင်တဲ့ပုဂ္ဂိုလ်များဖြစ်ကြတဲ့တန်ခါရဲ့အကွဲမဟုတ်ဘဲဗုဒ္ဓဘာသာတရားဓမ္မရဲ့အကွဲဖြစ်လို့ဗုဒ္ဓဘာသာရဲ့အကွဲဖြစ်တယ်ဘုရားဘာသာဆိုတာဗုဒ္ဓအရာဖျားကိုရပြီးဘာသာအရာအလင်းကိုရတယ်အလင်းဆိုတာဗုဒ္ဓဘုရားစီကထိုးနှက်လိုက်တဲ့အလင်းဖြစ်လို့အဲ့ဒီအလင်းဟာတရားပဲဒါကြောင့်ဘာသာအရာတရားလို့ယူရမှာဖြစ်တယ်တရားကိုနှစ်ခုရဲ့တူညီသောပန်းကဒီတော့တရားကွဲတာဟာဗုဒ္ဓဘာသာကွဲတာပဲကွဲကြတဲ့ဗုဒ္ဓဘာသာနှစ်ခုဟာရည်ရွယ်ချက်ချင်းတူကြတယ်အဲ့ဒီရည်ရွယ်ချက်ကဒုက္ခငြိမ်းဖို့လို့ဖြစ်တယ်အတိအကနဲ့ဝိတိထဓမ္မဖြစ်တဲ့မုံမြတ်တဲ့တရားရဲ့ရည်ရချက်ကလည်းဒုက္ခငြိမ်းမှုပဲဖြစ်ပြီးအရိယဓမ္မဖြစ်တဲ့တရားရဲ့ရည်ရချက်ကလည်းဒုက္ခငြိမ်းမှုပဲဖြစ်ကြလို့ပဲပန်းနိုင်သူတွေနဲ့ပန်းနိုင်အရာချင်းမတူဒုက္ခငြိမ်းမှုရည်ရချက်ချင်းတူကြပေမဲ့ငြိမ်းရမယ့်ဒုက္ခအတိချင်းကြတော့မတူကွဲပြားခြားနာကြတရားလုံးတရားမြက်ကတည်တဲ့ဒုက္ခကရုပ်ငြိမ်းခန္ဓာလူသူတ attva အလုံးဖြစ်တယ်အရိယာကတည်းရဲ့ဒုက္ခကလူသူတ attva ခန္ဓာယုံမြင်ပုံမှာကြာရောက်နေတဲ့ကမ္မဇယောဂာနဲ့အဲ့ဒါရဲ့အကြောင်းကြီးအကျိုးကြီးဖြစ်တယ်။ဒီတော့တရားလုံးတရားမြတ်စီးကပ်ကြတဲ့ဗုဒ္ဓဘာသာကြီးမြင်ရမှာကယုံမြင်ခန္ဓာတ attva လူသူတွေဖြစ်ပြီး
အရိယာတရားစီးကဲ့တဲ့ဗုဒ္ဓဘာသာရင်းမြင်ရမှာကယုံဉာဏ်ခန္ဓာတတ္တဝါလူသူတွေပုံမှာကြာရောက်နေတဲ့ကံကစယောဂါတွေဖြစ်ကြတယ်။ကံတိုင်းမှားကအတိတ်တည်းမရှိယုံဉာဏ်ခန္ဓာတတ္တဝါလူသူတွေဟာဒုက္ခဖြစ်လို့အဲ့ဒါတွေမြင်ကြရင်ယုံဉာဏ်ခန္ဓာတတ္တဝါလူသူတွေမရှိတဲ့အဖြစ်ရောက်ကြမှာပဲ။အဲ့ဒီလိုဖြစ်ရင်ဒုက္ခမမြင်တာပဲပေါ့။အဲ့ဒီလိုမဖြစ်လို့ငြင်းရင်ရုပ်ဉာဏ်ခန္ဓာတတ္တဝါလူသူအစစတွေဘာမှမရှိတာဖြစ်ပြီပေါ့ဒုက္ခငြင်းရရောက်အောင်လုပ်တာဟာဘာမှမရှိရစီရောက်အောင်လုပ်ရကြမနေဘူးလားဘာမှမရှိရစီရောက်ရင်ရောက်သူကိုလည်းမရှိတဲ့အတွက်ဘာမှမရှိရရောက်တယ်ဆိုတဲ့စကားဟာရောက်သူကတားမရှိတဲ့စကားဖြစ်လို့စကားအရာမမြောက်တဲ့အချီးနီးစကားစကားမဟုတ်တဲ့စကားဖြစ်တာပဲစကားလိုတော့အရာကောက်နေရတာဖြစ်လို့ဒီစကားပြောပြီးလုပ်တဲ့အလုပ်ဟာဘာမှအတိတ်ပဲမရှိတဲ့အလုပ်ဖြစ်တာပဲအချိန်နဲ့တိုးပွားလို့နှိကွေဒါကြောင့်တရားလုံတရားမြက်စီးကဲ့ကြသူတို့ဘုရားဘာသာဟာထောင်စုနဲ့ထောင်စုနှစ်နှစ်ခုကျော်ခဲ့ပြီနဲ့ကမ္ဘာလူဦးရေ600ခန့်လုံးလောက်ပဲရှိတာဖြစ်တယ်လူတို့အကျိုးနဲ့အကင်းကွာဆုံးဝါဒရှိတဲ့ပါတီဟာလူတို့ရဲ့အရွေးချယ်ခံအမတ်အနည်းဆုံးပါတီဖြစ်တယ်လို့ပဲပေါ့ဒီဘုရားဘာသာကိုလေကဘာမှာရှိတဲ့လူ94ရာခိုင်နှုန်းကကြောခိုင်းထားတာခံရတဲ့ဘာသာဖြစ်တာပဲကဘာချက်ဘာသာလားရုပ်နဲ့ခန္ဓာတွေနဲ့တိဆောက်ထားတဲ့တတ္တဝါလူသူတွေဟာလေကဘာလောကပဲအဲ့ဒါကြီးငင်းအောင်လုပ်သူကကဘာကိုဖြစ်သူပဲပေါ့ဘုရားဘုရားဟာကဘာကိုဖြစ်စည်းသူလားကဘာလောကပြည့်စည်အောင်လုပ်တဲ့တရားဟာဘုရားဘာသာတရားလားဒီဖြစ်ဟာအလုံးထင်ရှားတဲ့အဖြစ်ပဲဒီဖြစ်အားထင်ရှားပေမဲ့ဒါကိုမမြင်ကြသူနဲ့မသိမစင်ကျင်ကြပဲရှေ့ကသွားသူနောက်ဥကောင်းငုတ်ပြီးလိုက်နေသူဟာကပလူဦးရေ600ခန့်လုံးဝရှိတယ်။ဒါကြောင့်မတွေးရတလေဒီဗုဒ္ဓဘာသာနဲ့မကြားကြားပြောတဲ့အကံတစ်ခုရှိတယ်။အဲ့ဒါကတရားတက္ကတာဒနာဆိုတာပဲ။ဒီမှာတရားတက္ကဆိုတာလူစွမ်းကောင်းကိုခေါ်တဲ့စကလုံးဖြစ်တယ်။တာဒနာဆိုတာအဆုံးမပဲ။အတိရေကဝိတိထဓမ္မတွေဖြစ်ဖြစ်အရိယဓမ္မတွေဖြစ်ဖြစ်ဒါတွေရဲ့ပရိယပရိပတ်ပဋိဝိဒါတွေဟာသာသနာတွေသာသနာနှစ်ပြားအရိယဓမ္မပရိယအစစတွေဟာဖရာသာသနာပဲအတိရေကဝိတိထဓမ္မပရိယအစစတွေဟာတရားသာသနာပဲအရိယဓမ္မသာသနာဟာအုတ်ချုပ်သူတို့အာနာအဝေမခံရပဲဖရာဆုံးမတယ်လို့သာသနာဖြစ်လို့ပဲအတိရေကဝိတိထဓမ္မသာသနာဟာသာသနာစုရိနဲ့သာသနာအတွင်းနေသူကိုတိတ်ခါတရရက်ပေါ်ရောက်အောင်တင်ပေးနိုင်ခြင်းရှိတာကြောင့်လူချင်းချင်းကျူးလွန်မျိုးစုံကျူးနေကြတော့ဒီသာသနာဝင်များအတွင်းစွန့်နိုင်သူတရားတက်ကများရဲ့အာနာအတွင်းမခံရအောင်မတတ်နိုင်ဖြစ်ပြီးအာနာတွင်းပြီးအပြစ်ပေးအုပ်ချုပ်မှုလုပ်ရတဲ့သာသနာဖြစ်လို့ပဲအဲ့ဒီသာသနာအတွင်းအာနာမတွင်းလျင်အဲ့ဒီသာသနာပြတ်မှာဖြစ်တဲ့သာသနာပဲဒီလိုပြတ်တာမဖြစ်အောင်အာနာနဲ့ကြားကံထားရတဲ့သာသနာဖြစ်လို့တက္ကတရားသာသနာဖြစ်တာပဲတရားသာသနာဖြစ်ရခြင်းအကြောင်းအတိရေကဝိတိထဓမ္မသာသနာဟာအဲ့ဒီသာသနာတရားဒေတာကိုအုတ်ချုပ်ရင်းလို့သူတက္ကတရားရဲ့လူစွမ်းကောင်းများရဲ့အာဏာသွင်းမှုနဲ့ကင်းပြီးရည်တည်ခဲ့တာကိုသာသနာတမန်ရဲ့နှစ်ပေါင်း2328နှစ်တလျှောက်မရှိရတာထင်ရှားပဲရှိရဆိုရင်ဇာကာလတူတစ်ခုအတွင်းမှဖြစ်မယ်အဲ့ဒါလည်းအပြည့်အစုံများကိုလည်းအရိသာသနာရင်ဆိုင်မခံရဘူးဆိုတာပြစရာရှိတာပဲအဲ့ဒါလည်းတရားသာသနာရဲ့ဓမ္မမှာအုတ်ချုပ်သူများအာဏာအသွင်းမခံရအောင်လွမြောက်တာမရှိဘူးပဲတရားသာသနာဓမ္မရဲ့လူမြောက်မှုဟာရုပ်ဉာဏ်ခန္ဓာတတ္တဝါလူသူများမရှိရာဖြစ်တော့သာသနာဝင်ထမ်းကြတဲ့လူသူတွေကရှိနေတာကြောင့်မလွတ်မြောက်ကြသေးကြောင်းပြနေတာပဲပေါ့အရိယသာသနာဖြစ်ခြင်းအကြောင်းအရိယဓမ္မရဲ့သာသနာဖြစ်တဲ့ဘုဒ္ဓသာသနာဟာအာနာတွင်းခံရကြရာမရှိအောင်အာနာတွင်းစရာတွေကလွတ်မြောက်နေတဲ့သာသနာဖြစ်တယ်ဒီမှာကမ္မဇယောဂရှိရင်ယောဂနဲ့မတင့်တဲ့အာယုရတဲ့အခါကမ္မဇယောဂရင်းပြီးမခံနိုင်အောင်ခံရမှာပဲမခံတာဖြစ်ရင်လူလောကနဲ့မတော်တဲ့အပြောအပြုအနေတစ်မျိုးမျိုးကျူးလွန်လာလို့ကြတော့အလုတ်ခံရသူကမခံနိုင်နဲ့ပြန်လုတာကြောင့်လူလောကငြင်းချမ်းမှုပြတ်မသွားအောင်အုတ်ချုပ်သူများကသူတို့နှစ်ဦးတွင်အာနာတွင်ဖြည့်ရှင်းပေးရတာပဲ
အရိယသမသာသနာဖြစ်တဲ့ဖရာသာသနာသမဟာအဲ့ဒီအာနာအတွင်းခံရလောက်တဲ့ကံစယောဂမြင်းကြောင့်ဆောင်ရာဓမ္မတွေဖြစ်လို့အာနာအတွင်းခံရစရာမရှိတဲ့သာသနာဖြစ်တာပဲလူလောကကဘာမှာသာသနာတွေအများပြားရှိတာပဲအိန္ဒုခေယံအစ္စလမ်စသဖြင့်လူတွေမှာရှိကြတဲ့ကံစယောဂတွေပျောက်အောင်မပျောက်နိုင်တဲ့သာသနာတိုင်းအုပ်ချုပ်သူများရဲ့အာနာအတွင်းခံရမှုကမလွတ်ကြတဲ့သာသနာရေးလို့မှတ်ကြရမှာပဲဒါကအနှင်းတင်းလို့ပြောတဲ့စကားပဲတမိုင်းမှာဗုဒ္ဓဘာသာမကွဲတန်ခါပဲကွဲအကြောင်းရင်းဖြစ်တဲ့ဗုဒ္ဓဘာသာအကွဲတင်ပြချက်ကိုဆက်ပြောလျင်ဗုဒ္ဓရဲ့ဓမ္မဝင်မှုဖြန်းနေကြတဲ့တန်ခါအတွင်းမှာတန်ခါအကွဲတွေတမိုင်းထဲမှာရာချီရှိခဲ့ပေမဲ့ဓမ္မမှာတော့အရိယဓမ္မလွှမ်းမိုးခြင်းကတဏှိတဏှိတဲ့အရိယဓမ္မဝင်မှုထမ်းရွက်ကြပြီးပရမတ္ထဓမ္မပေါ်လာတဲ့သာသနာနှစ်235နှစ်ရောက်တဲ့ကာလကစပြီးပရမတ္ထဓမ္မဝင်တန်ခါအားလုံးတစ်ညတစ်ညထဲထမ်းခဲ့ကြတာပဲ။ဒါကြောင့်ဗုဒ္ဓဘာသာတမိုင်းတစ်လျှောက်လုံးတန်ခါအကွဲမရေမတွက်နိုင်မိပါကွဲခဲ့ကြပေမဲ့ဗုဒ္ဓဘာသာအကွဲဓမ္မမှုဗုဒ္ဓဓမ္မအကွဲဖြစ်တဲ့ဓမ္မအကွဲကတော့လုံးဝမကွဲခဲ့ပဲတစ်ညတစ်ညထဲရှိခဲ့တယ်ပြောခဲ့တာပဲ။ဗုဒ္ဓဘာသာအတုအစစ်ကွဲဖြစ်ပေါ်လာပုံဒါပေမဲ့ဒီကနေ့ကမ္ဘာလောကမှာဗုဒ္ဓဘာသာအကွဲဓမ္မမှုဗုဒ္ဓဓမ္မအကွဲရှိလာခဲ့ပြီဖြစ်တယ်။ဒီကွဲကိုအသက်30တိခါ10နှစ်ရှိမြမတော်ကျောင်းယဟန်တပါးကအစဖြစ်ခဲ့တာပဲ။အချိန်ကမြမနှစ်1330ပြည့်နှစ်မြမနိုင်ငံဖွဲ့စည်းပုံခြေရန်ဥပဒေမရှိဘဲတော်လှန်ရေးကောင်စီကမင်းလုံအုပ်ချုပ်နေခြင်းဖြစ်တယ်။ကွဲတဲ့ကာလအနေထားအဲ့ဒီအချိန်ကဗုဒ္ဓဘာသာကလွတ်လပ်နေတယ်အထူးသူများကဗုဒ္ဓဘာသာကိုရှောက်ရှောက်တယ်ဆိုပြီးဗုဒ္ဓဘာသာသာသနာတွေအာနာသွင်းတဲ့အလို့ကိုမလုပ်ကြပဲညံ့လွှဲတာခံထားရလို့အာနာလွတ်လပ်နေခြင်းဖြစ်တယ်။အဲ့ဒီအချိန်ကဗုဒ္ဓဘာသာအတွင်းမှာဗုဒ္ဓဘာသာတရားဝိဝါဒဆွေးနွေးပွဲတွေလွတ်လွတ်လပ်လပ်ရင်းခုန်ကြတာမရေမတွက်နိုင်အောင်များတာပဲ။ဒီချိန်ကဗုဒ္ဓဘာသာစာဝတ်တင်ရွတ်ဖက်လုပ်ကြရကအာဏာသွင်းမှုလွတ်လပ်ချိန်မှာငင်းခုန်အားထုတ်အလုပ်ဖက်ကိုဗုဒ္ဓဘာသာများပြောင်းကုန်ကြတယ်။ဂျန်နူးပြည်ညီပါဗုဒ္ဓဘာသာတွေဟာပြောင်းလို့တဲ့အလုပ်ကိုမမီးမဆန်းဘူးသူမရှိတလောက်အထိဖြစ်ကြတယ်။အလုပ်စခန်းပေါင်းထောင်ချီထဲမှာလူတိုင်းညီပါမီးဆန်းဘူးပေမဲ့ပြုံလင့်ထားသလိုအတုံးချရတာမဖြစ်တဲ့အခါအဲ့ဒီအလုပ်ကနောက်ဆုတ်ထိုင်သွားကြတယ်။ဗုဒ္ဓဘာသာကွဲစီသူရဲ့အဝေးနေတဲ့အဲ့ဒီအချိန်ကတောနေရဟန်းဟာတောမြောက်မီစာတင်နေရတယ်။စာတင်နာကစာတက်ဖို့လေစာတက်ဖို့လေစာရီအကုန်တင်နေဘူးလေမလို့ဘူး။တရားတက်ရင်စာတက်တယ်စာရဲ့အချက်တည်ဖို့အထကထာတွေတင်နေဘူးလေမလို့ဘူး။အဘိဓမ္မာတက်ရင်စာရီရဲ့အနိဋ္ဌိအနတ္တိတွေတည်တာပဲ။တရားနဲ့အဘိဓမ္မာတက်ရင်စာတင်နာပြီးပြီဆိုပြီးမြို့ရွာဆွံ့ခဲ့တာပဲ။တော်နေဟန်လုတာရဲ့ရွေချက်ကတရားအားထုတ်ဖို့တရားရဖို့မဟုတ်ဘူး။သာသနာသားယဟန်ဘဝကိုတသက်တာရဘူးတဲ့ဆိုတဲ့ပါရမီရှိသူဖြစ်ဖို့ပဲ။ဒီတော့ပါတိမောက်တီလအင်ရိအင်ရိစောင့်တီလပစ္စည်းသုံးစင်ကျင်တီလအတ္တမွေးစင်ကျင်တီလဒီလေးမျိုးပဲလုပ်တယ်။ဒီတီလတွေအတွက်လုတာကလွဲပြီးဘာမှမလုပ်ဘူး။ဒါလည်းအဘိဓမ္မာကပေးတဲ့အနတ်အတိနဲ့ပဲလုတာပဲ။နောင်ဘဝအတိနဲ့လုတာလေပေါ့။သာဝတရားလုတာလို့လည်းမမှတ်ဘူးပဲသီလကအဋ္ဌသီလမဟုတ်ပေမဲ့အာဋ္ဌကလျာဏကလျာဏထဖြစ်တာဆိုတော့တရားရသူတွေနဲ့ကို့အဖြစ်ဟာတူနေရတွေ့ရတော့တူနေရတွေ့ရတော့ရတယ်ထင်ကျင်ပါလေတရားစခန်းချုပ်များနဲ့တရားညှိတရားလုတာမပြနိုင်လေရတယ်မထင်ဘူးလို့လေတရားရတာကနောက်တစ်မျိုးရှိတယ်လည်းမထင်တတ်တော့တရားအားထုတ်ကြတဲ့စခန်းချုပ်ကြီးစီတွားပြီးတရားရတာကိုပြောပြဖို့တောင်းဆိုရတယ်။ပြောတာကိုကြားရတော့ရတာရတာတွေကတစ်စခန်းတစ်မျိုးဖြစ်နေတယ်။သူရတာလေတစ်မျိုးပေါ့။တရားရကြတာဟာသူရမှာဖြစ်ပေမဲ့မတူတာဟာတရားရတာမဟုတ်တော့ဘူး။ကိုရတဲ့တရားပြန်စစ်ဒီလိုဆိုတော့သူတို့ဘာတွေရနေကြတာလဲဒါလည်းမသိဘူး။သူရတာလေဘာလို့မသိဘူးဆိုတော့သူရတာသူသိအောင်လုပ်ရမယ်လို့စစ်ကြည့်ရတယ်။သူတိနေရပါဘူးလေပြီးတော့ဘာမှမရှိတာဘူးလို့ဖြေရတယ်။အဲ့ဒါကအာယုံငါးစစ်တော့အတိခံရမှာတော့အာယုံလေးပေါ်လို့ရတယ်။ဘာအာယုံလို့ခေါ်မလဲဆိုတော့အာကာသအာယုံပေါ်လို့ပဲ။
အရာဟုတည်တဲ့စိတ်ကဘာစိတ်လဲဆိုတော့အကာတစိတ်အကာတမင်းစာယေဒနာစိတ်လို့ဖြည့်ထွက်တယ်။တည်အောင်လုပ်လို့တည်တဲ့စိတ်ကကံစိတ်မလုံဖဲတည်တဲ့စိတ်ကဝိပတ်စိတ်ဝိပတ်စိတ်ဖြစ်နေသူဟာအယူပပြမာပဲကံလို့ရဝိပတ်လူမှာလာဖြစ်ပြမာကလူမှာလာဖြစ်သလားဆိုတော့ဘယ်တတဝါဖြစ်ဖြစ်ဖြစ်ကြောင်းကံလို့ရအဲ့ဒီကံရဲ့ဝိပတ်ဖြစ်တာဟာတတဝါဖြစ်တာပဲလို့တွက်လို့ရလားအဲ့ဒီအချိန်နဲ့အဲ့ဒီအဖြစ်ဟာအတိဧကဓမ္မဝါအတိဧကဓမ္မဝါဝိတိထဓမ္မဘုဒ္ဓဘာသာနဲ့အရိယဘုဒ္ဓဘာသာတို့ရဲ့လမ်းကွဲစတာပဲအရိယဘုဒ္ဓဘာသာဖို့သူရဲ့မင်းမဝေးမိတယ်ဘုဒ္ဓဗျာထံသွားတရားနာဘေအာယုန်တိတဲ့စိတ်ကိုကံရဲ့အကျိုးဝိပတ်စိတ်ရှိတဲ့တတဝါဟာအရိယပဲဒါပြောသူရှာရမယ်ဒါကလည်းမရှိဘူးဒါပြောသူကဗုဒ္ဓဘုရားပဲရှိတယ်သူစီသွားရမယ်မရှိတာကြပြီဆိုတော့ဘယ်လိုသွားမလဲသူအသက်ရှင်စဉ်ကသွားလဲတွေ့ရတာရှိမှာပဲသူစကားနားထောင်မှသူသိတာရမှာဆိုတော့သူရှိတော့ပေမဲ့သူပြောစကားအတ္တသားကြီးလေ့လာလျင်သူပြောတာသိမှာပဲဆိုပြီးအဲ့ဒါလေ့လာတယ်ဘုရားမပြောတဲ့စကားအဲ့ဒီမှာသူအပြောတစ်ခုတွေ့တေဒီဖြစ်မဖြစ်တချို့ဖြစ်တချို့မဖြစ်နဲ့ဖြစ်တာလည်းမဟုတ်ဘူးဖြစ်တာလည်းမဟုတ်ဆိုတာသူပြောဘူးလို့ပဲဒါပေမဲ့အရိယစကားကြီးဖြစ်တာကိုအဲ့ဒီအချိန်ကမသိပေမဲ့အဲ့ဒီစကားကြီးကတိုက်ခိုက်တာကိုတောနေယဟန်နှိမ့်ခံနေရတယ်အဲ့ဒီယဟန်ကမဆုံးနိုင်တဲ့ဘဝတွေအတွက်အခြေခံလုပ်နေသူဖြစ်လို့ပဲဘုရားကတကယ်မပြောတာလေလားလို့ယုံရခက်လို့အထက်ထက်စစ်လေတကယ်ဆိုတာသိရတော့သူမယူတယ်လို့မယူပဲနေခြင်းနဲ့ဒါပေမဲ့ဖေဟာဟာအလုံးအလုံးဝေးတဲ့နေရာမှာနေရာကဆရာဖြစ်တယ်။အမိကဆရာကြီးဖြစ်တဲ့ဥပိ္ပစာစရိယနေတရာစရိယဓမ္မစရိယနဲ့မိဘဘိုးဘွားတွေကဖေဟာမပြောတာကြီးယူနေကြတာပဲ။ဒါရင်ဘယ်လိုကြုံမလဲ။ဖေဟာနဲ့စာရင်သူတို့အားလုံးကကိုယ်လိုဖေဟာတပည့်ပဲဖြစ်လို့သူတို့ကကိုယ့်ထက်ကြီးမြင့်ကြပေမဲ့သူတို့ဟာကိုယ်နဲ့ဖေဟာဆိုတဲ့ဆရာရဲ့အတူတပည့်တွေပဲ။သူတို့ကဖះရနဲ့မတူရင်သူတို့ကိုခြံခဲ့ပြီးကိုကဖះရနဲ့အယူတူအောင်လုပ်ရမယ်လို့လုပ်ခဲ့တာပဲဒီတော့ဥပိ္ပစေရေနေတိဆရာတွေဓမ္မဆရာတွေကဒီကောင်ဒိဋ္ဌိဖြစ်သွားပြီလို့ပြောကြတာပဲဘုရားမိဘတွေကလည်းအဲ့ဒီအတိုင်းပဲပြောကြတယ်ဒါဟာအဘိဓမ္မဗုဒ္ဓဘာသာရဲ့အရိယဗုဒ္ဓဘာသာရဲ့လမ်းကွဲစပြီးခြေချတာပဲအရိယဗုဒ္ဓဘာသာအတိတ်နဲ့ကိုယဟန်လုတာရဲ့မြုံမှန်းချက်ဟာသာသနာရဲ့အမျိုးတော်မှုပါရမီလုံးလို့မရတော့ပဲကိုတီလာတွေဖြစ်ကျင်တာဟာတီလာမရှိလို့ကံကြီးကျူးလွန်တာကြောင့်ဖြစ်တဲ့ကံကစားယောဂါကင်းပြီးယောဂါနဲ့မတည့်တဲ့အာယုံနဲ့တွေ့လေယောဂါရင်းနာမဖြစ်တော့ကံလွန်ကျူးမှုဖြစ်တာကိုနည်းနည်းပါးပါးကစတိလာသူဖြစ်တာပဲဗုဒ္ဓဘာသာကိုယ်စီသူရဲ့တန်တိဧကမိတံအဲ့ဒီအချိန်မှာမြန်မာဆိုရှယ်လစ်တို့မာနိုင်ငံအုပ်ချုပ်ပြီးတန်ခအဖွဲ့အစည်းအစဉ်ဖြင့်ထူထောင်လာတဲ့စိုးဖြတ်တာတွေကိုတမန်ဆက်တွေအာဏာဆက်တွင်းနာတွေလုပ်ကြတာပဲဗုဒ္ဓဘာသာအကွဲအစအဲ့ဒီတန်ခအဖွဲ့အစည်းရဲ့အချုပ်မှုကိုသာသနာသားတွေရဲ့ဓမ္မတွေမှာရှေ့နောက်ဘဝအမြင်တွေနဲ့ငါသူမဟုတ်အမြင်တွေမှားနေတာကိုဖယ်ရှားပေးဖို့တောင်းဆိုခဲ့တမ်းလိုက်ရောနိုင်လို့တောင်းဆိုသူကိုသူတို့တန်ခပါကဖေရှားတဲ့ဆုံးဖြတ်ချက်ချမှတ်ပြီးတောင်းဆိုသူကိုဖေရှားခဲ့ဖေရှားရင်ဖေရှားတဲ့ဗုဒ္ဓဘာသာကြောခိုင်းပြီးအရိယဓမ္မဗုဒ္ဓဘာသာဖြစ်တဲ့ပိစုံပိုင်ကမ္မဝါဒဗုဒ္ဓဘာသာဖြစ်ရက်တီတော့မှဖြစ်ကြောင်းပြောပြီးမြန်မာနိုင်ငံပြည်ထဲရေးနဲ့သာသနာရေးဝင်ကြီးထံတရားဝင်အကြောင်းကြားခဲ့အဲ့ဒီအကြောင်းကိုနိုင်ငံတော်တမရပါတီဥက္ကဋ္ဌအစစအမှုကြီးလက်အတိပေးနေထိုင်ခဲ့ဒါဟာဗုဒ္ဓဘာသာတန်ခါရဲ့အကွဲမဟုတ်ဘဲဗုဒ္ဓဘာသာဓမ္မအကွဲဖြစ်လို့ဗုဒ္ဓဘာသာရဲ့အကွဲဖြစ်တယ်။ဗုဒ္ဓရဲ့ဓမ္မအတွင်းမှာပရမတ္ထဓမ္မထစီကတ်တဲ့ဓမ္မနဲ့အရိယဓမ္မထကိုစီကတ်တဲ့ဓမ္မဖြစ်လို့ဗုဒ္ဓဓမ္မအတွင်းဒီလိုအပြိုင်မရှိခဲ့ကြပဲအခုမှရှိတာဖြစ်လို့ဒါကိုဗုဒ္ဓဘာသာအကွဲလို့သိစေရတာပဲ။ဒါဗုဒ္ဓဘာသာအကွဲရဲ့အနိကမိဒံနဲ့ရှေးကမကွဲတာဘာကြောင့်လဲ။ဥပပါဒဒီလိုဓမ္မအကွဲမှုရှေ့ခါကမရှိခဲ့တာကမင်းအာနာနဲ့ဖိမိတ်တာခံရလို့မကွဲတာပဲပရမတ္ထဓမ္မကိုဗုဒ္ဓဘာသာဓမ္မအဖြစ်ပြုလုပ်ချိန်ကအုတ်ချုပ်သူမင်းကပရမတ္ထဓမ္မကိုကြိုက်နေတော့ပရမတ္ထဓမ္မမကြိုက်တဲ့တန်ခအစု၁၈
ဆက်ခွန်ရစုကိုဖိနှိပ်ပြီးပရမတ္ထဓမ္မကိုဗုဒ္ဓဘာသာဓမ္မဖြစ်တဏီတညွတ်ထက်အတူပြုခဲ့ကြတယ်။ဒီမပြုနိုင်တဲ့တတိယရှင်တန်ဃာသူအဲ့ဒီတိုင်းမီကထွက်ပြေးကြတယ်၊တရားတယ်၊သင်္ချာရာကရှင်ဥပဂုဏမထေရဲ့သမုဒ္ဒရာကထွက်ပြေးရတယ်လို့တမိုင်းရှိတယ်။ဒါကြောင့်အမှားကခွဲထွက်နိုင်ခဲ့တာပဲ။အခုလိုအမှောင်ဖြစ်ညီကုန်းချုပ်ပြီးချိန်မှာဗုဒ္ဓဘာသာဟာပရမတ္ထဘာသာ
ရိယသမဘုရားဘာသာကိုတွေ့လို့တင်ပြတော့မခံမရနိုင်ဘူးဖြစ်စည်းဖို့ကြိုးစားတာတွေ့ရတယ်။အဲ့ဒီအချိန်ကမြမဖွဲ့စည်းဖို့ခြေခံဥပဒေနဲ့အုတ်ချုပ်ချိန်ဖြစ်လို့ရိယသမဘုရားဘာသာဟာအရှုံးမရပဲလွတ်မြောက်ခဲ့တယ်။မာနိုင်ငံဖွဲ့စည်းဖို့ခြေခံဥပဒေနဲ့အုတ်ချုပ်တဲ့အပေါင်ခက်ပြန်ရောက်သွားချိန်မှာတော့ရိယသမဘုရားဘာသာဆိုတာအမှုကျိတ်ပုတ်ဖြောက်ဖို့ကြိုးစားတာခံရတယ်။ဖွဲ့စည်းဖို့ခြေခံဥပဒေနဲ့အုတ်ချုပ်တဲ့အနည်းရောင်အမေရောက်လို့အချိန်ဖြစ်လို့ကြေပြောက်အောင်ခြေဖြတ်နိုင်ခြင်းကိုမရှိခဲ့ဘူး။ဘုရားဘာသာအကွဲရဲ့ရှေ့ခင်အခုလိုမြန်မာလောကအလင်းရောင်ပြုတ်လာပြီးဖြစ်တဲ့အချိန်မှာတော့ဘုရားဘာသာအကွဲကိုမကွဲအောင်လုပ်တာဟာမိုးကြိုးပစ်တာကိုထမ်းလန့်နဲ့ကာသလိုပဲဖြစ်မှာပဲ။ပရမတ္ထဘုရားဘာသာဟာစိတ်ကူးဘုရားဘာသာပဲ။အရိယဓမ္မဘုရားဘာသာဟာလက်တွေ့ဘုရားဘာသာဖြစ်တဲ့လူတွေအနေနဲ့လက်တွေ့တန်ဖိုးကြီးကဘုရားဘာသာကိုတိကျတိကျလေးဘယ်လိုမျက်နှာတွဲနိုင်ကြမှာလဲတွဲနိုင်ကြမှာလဲပဲအာနာရှင်ကသာပရမတ္ထတန်ခါဥဆောင်တဲ့ဘုဒ္ဓဘာသာရဲ့အာနာတွင်လက်တွေ့တန်သိတိကဘုဒ္ဓဘာသာဟာဘယ်အုပ်ချုပ်သူအစိုးရများကမှဘုဒ္ဓဘာသာအတွင်းအာနာတွင်းနဲ့ဥပဒေပြုလို့အုပ်ချုပ်မှာမဟုတ်တဲ့ဘုဒ္ဓဘာသာပဲပရမတ္ထဓမ္မဘုဒ္ဓဘာသာကစိတ်ကူးဘုဒ္ဓဘာသာဖြစ်တော့အကွဲပြဲခိုက်ရန်များရှင်းမှုနဲ့သူတို့အုတ်ချုပ်မှုမှာအတုံးချအောင်ကိုမပိုင်ကြဟောပြောတာအတုံးချဖို့အတုံးချတာကြောင့်အဲ့ဒီဘုဒ္ဓဘာသာမပြတ်အောင်ဆောက်ရှောက်ဖို့အဲ့ဒီဘုဒ္ဓဘာသာရဲ့အဆုံးဖြတ်နဲ့အဖွဲ့အစည်းများကိုကျူးလွန်ရင်းအပြစ်ပေးရမယ်လို့နိုင်ငံတော်ရဲ့သတ်တော်ကဥပဒေပြုတ်ပေးထားတာခံရတဲ့ဘုဒ္ဓဘာသာပဲအဲ့ဒီဘုဒ္ဓဘာသာဟာအာနာအတွင်းခံထားရတဲ့ဘုဒ္ဓဘာသာပဲ။ခြေရဝါရဘုဒ္ဓဘာသာနဲ့မဟာယာနဘုဒ္ဓဘာသာတွေဟာပရမတ္ထဓမ္မဘုဒ္ဓဘာသာပဲ။အာနာဇက်အတွင်းခံရတာကခြေရဝါရဘုဒ္ဓဘာသာ။အဲ့ဒီမြမဆူဆယ်လက်ဖြစ်တော်ကအာနာတွင်းပေးထားတဲ့ဘုဒ္ဓဘာသာဟာမြမခြေရဝါရဘုဒ္ဓဘာသာပဲဖြစ်တယ်။အဲ့ဒီဥပဒေကအခိုင်အမာတက်တည်တယ်မြမထေရဝါဒဘုဒ္ဓဘာသာမဟုတ်တဲ့ဘုဒ္ဓဘာသာများဟာမြမဆိုရှယ်လင့်လွတ်တော်ကပြုထားတဲ့အဲ့ဒီဥပဒေနဲ့အရေးယူနိုင်ခြင်းရှိတဲ့ဘုဒ္ဓဘာသာဖြစ်တယ်။ထေရဝါဒမဟုတ်တဲ့ဘုဒ္ဓဘာသာဟာအာနာစနစ်မဆိုင်။ဣသုပန်ကမ္မဝါဒဘုဒ္ဓဘာသာဟာထေရဝါဒဘုဒ္ဓဘာသာကနှုတ်ထွက်ပြီးတရားဝင်တည်ထောင်ထားတဲ့ဘုဒ္ဓဘာသာဖြစ်တဲ့အတွက်ဆိုရှယ်လင့်လွတ်တော်ကပြုထားတဲ့ဥပဒေနဲ့အကျိုးမူရင်းနဲ့လွတ်လပ်တဲ့ဘုဒ္ဓဘာသာဖြစ်တယ်။ဣသုပန်ကမ္မဝါဒဘုဒ္ဓဘာသာဟာတရားငွေနဲ့ဘုဒ္ဓဘာသာမဟုတ်ဣသုပန်ကမ္မဝါဒဘုဒ္ဓဘာသာဟာတရားငွေသောဘုဒ္ဓဘာသာလိုလိုပြစ်တင်ရှုတ်ချပြောနေရကိုခံကြရတယ်။ဒီလိုပြောတာဟာဘယ်အုပ်ချုပ်သူထံမှမှတ်ပုံတင်မထားလို့ဆိုတာမျိုးရည်ညွှန်းပြောတာပဲ။တခြားထေရဝါဒမဟာယာနအစစဘုဒ္ဓဘာသာတွေလည်းဘသူထံတဲ့ချိန်ကဘယ်လိုမှတ်ပုံတင်ထားခဲ့ကြလို့လဲ။ဘာသာတရားတိုင်းဟာဘုသူထံမှမှတ်ပုံတင်စရာမလိုတဲ့ပြည်သူအခွင့်အရေးဖြစ်တဲ့လွတ်လပ်တဲ့လူအသိအမြင်အယုံဖြစ်တာမသိကြလို့ပြောကြတာပဲ။ပယ်စည်းပုံခြေခံဥပဒေမှာဒါဝင်အတိအကျထည့်သွင်းပြုထားပြီးသားပဲ။ဣသုပန်ကမ္မဝါဒဘုဒ္ဓဘာသာဟာဆိုရှယ်လစ်ပယ်စည်းပုံခြေခံဥပဒေတရှိစဉ်ကကျင်ညာခဲ့တဲ့ဘုဒ္ဓဘာသာပဲ။အဲ့ဒီဆိုရှယ်လစ်အစိုးရရဲ့ပြည်ထောင်ရေးနဲ့သာသနာ၏ဝင်ကြီးစီကိုပိဿုပန်ကမ္မဝါဒဘုဒ္ဓဘာသာဓမ္မဝိဟာရီအဖြစ်နေထိုင်ကြောင်းတရားဝင်အဖြစ်ပြီးနေထိုင်တာဖြစ်လို့ပဲထေရဝါဒကပိဿုပန်ကမ္မဝါဒဘုဒ္ဓဘာသာကိုသူတို့နဲ့ဆိုင်ကလေးလုပ်တာမှားပြီမြမဖွဲ့စည်းပုံခြေခံဥပဒေ2008အစပြုလုပ်လို့နဲ့အစပြုတာကအချိန်များကပိဿုပန်ကမ္မဝါဒဘုဒ္ဓဘာသာဓမ္မဝိနန်းကိုဆိုရှယ်လင့်လွတ်တော်ကပြုထားတဲ့ဥပဒေများနဲ့အပြစ်ပေးနိုင်အောင်ထေရဝါဒမှာခွဲထွက်တဲ့ဂိုင်းသားမိုးရဂိုင်းလို့သူတို့ဟာသူတို့တွင်တွင်တတ်မှတ်ပြီးအပြစ်ပေးကြတယ်။
ဆိုရှယ်လစ်အစိုးရပြည်ထရေးနှင့်သာသနာရေးဝန်ကြီးစီအသိပေးထားတာနဲ့ကွဲလွဲနေကြောင်းအထင်ရှားရှိတာပဲ။ပြီးတော့ပြည်စုံပင်ကံမဝါရဗုဒ္ဓဘာသာအစဖြောက်အောင်အတ္တမလူလေးလုပ်ကြပြန်တယ်။အဲ့ဒါလည်းမမြောက်ပြန်တာပဲ။ထေရဝါဒဟာထေရဝါဒလေးကလူများဟူတာဓမ္မအတ္တမဆုံးဖြတ်ခွင့်ရှိသူများပဲ။1983ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ဆွဲနဲ့ထေရဝါဒကလှုပ်ထွက်ကြောင်းထေရဝါဒတန်ဃာထံအကြောင်းကြားထားတဲ့စာကတက်တည်ထင်ရှားရှိလို့ပဲထေရဝါဒဖွဲ့စည်းပုံကသူတို့ဝါဒမစွန့်ပြရဘူးလို့မပါဝင်တာပဲပြီးတော့လေဗုဒ္ဓဘာသာဟာထေရဝါဒတစ်ခုရဲ့ရှိတဲ့ဘာသာမဟုတ်တာပဲအလုံးသိကြတာပဲဒါရီတိလျက်ရန်ကားသူအဖြစ်ထေရဝါဒမဟာယန္တမဟာနာယကခံရောက်ပါပဲသူတို့မဟုတ်ဖဲသူတို့အပေါ်ဩဒါရှိရဲ့ကပိယများရဲ့မိုက်မဲချက်ပဲဖြစ်မှာအသေးစားဖြစ်တယ်ဒါပေမဲ့ဒီအမတ်ရဲ့တာဝန်ကတော့သူတို့ပဲယူရမှာဖြစ်တယ်ဤရေးရေးနဲ့တာနာရေးကထုတ်ပြန်မိများမှားရင်ဒီလိုဖြစ်ပေမဲ့ဒီဘုရားဘာသာကိုနှိပ်ကုတ်ဖို့သူတို့ထေရဝါဒတဲကလူလူတစ်ဖက်သက်ဆွဲသွင်းပြီးဆုံးဖြတ်တာလုပ်ကြတယ်ပြီးတော့အရေးယူဖို့တာနာရေးဝင်ကြီးတန်လွှဲကြတယ်ဝင်ကြီးကပြည်ရေးဝင်ကြီးကိုအရေးယူစေတယ်။ပြည်ရေးကပြစ်စုံပန်ကံမဝါရဗုဒ္ဓဘာသာတရားပြန်ပွားဟောပြောတာမလုပ်ဖို့အမိန့်ထုတ်တယ်။ဒီတော့ဒီမိန့်ဟာတရားမဝင်တာပဲ။အမိန့်တရားမဝင်ကြောင်းတက်တည်များဒါရီအလုံးဟာပြစ်စုံပန်ကံမဝါရဗုဒ္ဓဘာသာပေါ်လုံးဝမတက်ရောက်နိုင်တဲ့အရေးယူချက်တွေပဲ။ဆိုရှယ်လစ်လွတ်တော်ကပြဋ္ဌာန်းတဲ့ဥပဒေထဲမှာထေရဝါဒဗုဒ္ဓဘာသာအတွင်းကဝင်ကျူးမှုတွေအတွက်ရေးယူရမယ့်ဥပဒေဖြစ်နေလို့ပဲပြီးတော့လည်းပြစ်စုံပန်ကံမဝါရဗုဒ္ဓဘာသာဓမ္မဝင်တန်းတွေကိုထေရဝါဒဗုဒ္ဓဘာသာတွေကဂိုင်းခွဲထားတဲ့မိုးပြာဂိုင်းဆိုတာလည်းမဟုတ်ကြောင်းဆိုရှယ်လစ်အစိုးရပြည်ထရေးဝင်ကြီးထံပေးထားတဲ့စာကအထင်ရှားဖြစ်နေလို့လေအာဏာကတရားမူတယ်ဒီလိုဖြစ်ပေမဲ့အမှောင်ခက်သေးကအစိုးရတွေဟာဒါရီနောင်လင်ပြစ်စုံပင်ကံမဝါရဗုဒ္ဓဘာသာကိုပြက်အောင်ဖြစ်မယ်ဆိုပြီးစင်ကန်းတော်သူလုပ်ကြသူတွေပဲသူတို့ကထေရဝါဒတွေဖြစ်ကြတော့ထေရဝါဒနဲ့စန့်ကျင်တာပေါ်မခံနိုင်တဲ့အဂတိတရားကြောင့်ပဲအခုအချိန်မှာအမှောင်ခေတ်ကုန်ဆုံးပြီးအလင်းရောင်ပေါ်စပြုတ်နေတဲ့အချိန်ပဲဒီအချိန်ဟာပြစ်စုံပင်ကံမဝါရဗုဒ္ဓဘာသာအတွက်အာတိအင်တင့်နဲ့အရှိန်အဟုန်မြင့်ရမယ့်အချိန်ဖြစ်ကြောင်းသိရမယ်ဤသူအုပ်ချုပ်တဲ့ခေတ်မှာတရားမဝင်ပဲအရေးယူလို့မရဒီချိန်ဟာပြည်သူ့အပေါ်တရားဥပဒေဖြစ်တာစိုးမိုးရတော့မယ့်အချိန်ဖြစ်တယ်ဒီချိန်မှာကိုယ့်ဘက်ကအချို့ရင်းမရှိကြတော့တရားရင်ဆိုင်ကြရရှိလို့ရင်ဆိုင်နိုင်တော့ရဲဝံပြက်သားစာနဲ့ရင်ဆိုင်အနိုင်ယူဖို့ဖြစ်တယ်ကိုယ်တရားကိုလက်လက်စွာလုပ်ချိန်တယ်မိအမှောင်ခေတ်ကအမှန်တွေဖြောက်အမှားကောက်ပြီးချိန်မှဆုတ်ပြဲတာခံရပြီမဲ့ဒါတွေကိုတွေးလန့်နေစရာမဟုတ်တော့ဘူးလလလလပြက်ပြက်သားသားပြစ်စုံပင်ကံမဝါရဗုဒ္ဓဘာသာတရားကိုကြွားများနိုင်ကြရင်အချိန်ရောက်ပြီဖြစ်ကြောင်းမိမိဝေမှာပြစ်စုံပင်ကံမဝါရဗုဒ္ဓဘာသာအာလုံးထံအလေးအနက်အတိပေးလိုက်တယ်20ရက်8လ2019ညာနဓမ္မဝိဟာရီ